ရက်လည်းမတော်ဘူးစိတ်လည်းမတော်ဘူးကိုင်းရလည်းမစားဘူးအနောက်စားနေတာဘာမှမလုပ်ဘူးဗျာခုကျွန်တော်စူးစမ်းရှာနေတဲ့ငွေလို့ချိတ်ဆုနေတာဗျငွေဆုမိတာငါးကြောက်လေဒါမင်းလာတဲ့တဲ့မဲ့ပေါ်ဟာပြောအပိမရတော့မယ်ဟေးအပိမရတော့မယ်ချင်းကျော်ငွေစေသိမ့်ပြည့်သူ့မိပါလိမ့်ရှိမှာလာတောင်းပါလို့သူ့ပါဇက်ကနေကိုယ်တိုင်ကိုကြောင့်မင်းကိုပြောတာမပေါ်ဘဝရှေ့ဆက်ပါလိဖြစ်အောင်မယ်ဆိုဘူးတွေ့ရတယ်တခါရောငါတို့ရွာမှာတဘောကောင်းပြီးဆင်းရဲတဲ့ကိုပေါ်လို့အများခေါ်တဲ့ပေါ်ချကြလူတယောက်လေးသူလုံးလုံးတဲ့ခန္ဓာချက်ကတော့ကြောမပြတ်တမ်းအောင်ဝမ်းသာပီတိဖြစ်ရပါတယ်ဗျအိမ်မက်တွေလည်းအကောင်နဲ့ဖောလာပြီလေဟိုလူတိုင်းကတော့ကိုမျိုးလင်းချက်နဲ့ကိုရှင်သန်နေကြတာလေအဲ့တော့ဒီကျွန်တော်ရဲ့မျိုးလင်းချက်ကအနုပညာမျိုးလင်းချက်ပေါ့ပြီးရုပ်ရှင်ကားကြီးပိတ်ကားကြီးဖြစ်နေတဲ့အတွက်အရန်ရှင်ခွန်ရပါတယ်ပြုံးမပြတ်တမ်းအောင်ဝန်တာပီတိဖြစ်ရပါတယ်ဗျအဲ့ဒါတော့အမျိုးမျိုးရှိတာပေါ့နော်ခရင်ထားခြင်းအမျိုးမျိုးရှိတယ်ကျွန်တော်တို့ကြာတော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီဟိုပေါ့ဟိုသူကတော့သူရိုးသားစာဖြည့်လိုက်တာပါပဲသူဖြည့်တဲ့ဟာတွေကိုကျွန်တော်တို့ကကျွန်တော်လည်းပရူဇာနဲ့ပရူဇာနဲ့ဟိုပေါ့ဟိုဘက်လည်းမမအောင်ဒီဘက်လည်းမမအောင်အကောင်ဆုံးပရူဇာလည်းဖြည့်ပြီးသွားပါတယ်ပရူဇာကိုလည်းဒီကနေ့ကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ညီမလေးပြောတာတွေဟာတွေကကျွန်တော်တို့ဟိုပြောရမဆိုတခုမှမမှန်ဘူးပေါ့နော်အာကျွန်တော်တို့ဒီကျွန်တော်တို့အရင်ဆုံးမခန့်နေလို့ငှားရတယ်မာဒီသင်္ဆာလုံးလို့ငှားရတယ်ပြီးတော့ညီမလေးကိုငှားရတယ်ပေါ့နော်ညီမလေးငှားရတယ်ကျွန်မအာသူတို့ကြိုက်နေတတ်တဲ့မင်းသားပေါ့ဘာဖြစ်မျိုးမင်းသားလေဟိုကျွန်တော်တို့ကိုဘောကနေရတော့ကျွန်တော်ကာရိုက်တာတတိယကျွန်တော်ဟိုစပီတေတွေကဒီကရိုက်တာကိုထည့်ထားပြီးသားကျန်တဲ့မင်းသားကြတော့သူနဲ့တွဲဖို့ပေါ့နော်မျိုးမင်းသားပေါ့အထူးဧည့်သည်တော်ပေါ့နော်ပြောရမစအထူးဧည့်သည်တော်မျိုးမင်းသားတရားသူတို့ကြိုက်နေလို့ရွေးခိုင်းတာပေါ့နော်သူကတော့နေပြီးကိုရွေးတယ်နေလို့ရွေးပြီးတော့ပတ်ဆိုင်ပြီးပြီးကမှဆင်ရိုက်ပြီးကမှသူကျွန်တော်တို့ရွာကိုအညာကိုရားမဲ့ရဲနဲ့သူတိုက်နေတဲ့ရဲနဲ့တိုက်နေလို့ဆိုပြီးကျွန်တော်ကဆင်ပြန်ပြီးတော့တွားယူပြရတယ်ပေါ့နော်တတိကူစားအဲ့တော့ပြောချင်တာကဟိုကိုမိမြတ်တို့ကိုနေရီတို့မဟုတ်ပါဘူးဗျစတေတွေကကျွန်တော်စတေတာပါတစ်ချက်နှစ်ချက်ကြတော့အဲဆေးရံပြီးပြီးတဲ့နောက်ပိုင်းမှာအကယ်ဒမီဘီဟိုစာနေသိမ်းမိတ်ဆက်ဖို့လည်းမလာပါဘူးဒီဟိုဂရုံးဘီဘက်လည်းမလာပါဘူးပြီးတော့ထရိုင်ရှူလည်းမလာပါဘူးသူရိုက်တဲ့နေ့ပဲစရိုက်တဲ့နေ့ပဲမြို့ခန်းပေါ့နော်ကျွန်တော်ဖះမှာရှင်တော်ဖះမှာအဲမာဝူးဇာပေါ့ဒီဘက်မာဝူးဇာမှာစရိုက်တဲ့နေ့ပဲသူစရောက်တာပါဒါပါပဲဗျဟုတ်မဟုတ်ပါဘူးဗျအမှန်တိုင်းပြောမှဆိုရင်ဒါမဟုတ်ပါဘူးလုံးဝမဟုတ်ပါဘူးတတိယနဲ့ရှင်းပြပြီးပါပြီ။ဒါညီမလေးတဲ့အသီးဆုံးပါ။ကိုင်ကရှင်ကိုတိုင်အသီးဆုံးပါ။နော်ကျွန်တော်ရှင်းပြနေတယ်ဟိုဘက်ဒီဘက်မကောင်းဘူးလေ။ तू အသီးဆုံးပါ။ဟာလား။ဟိုကိုမြမြတ်အခုစဉ်းစားကြည့်လေဗျာ။ကိုမြမြတ်လို့လူမျိုးဘလို့အဓိပ္ပာယ်ရှိပါဘလို့ဘလို့ပါအဓိပ္ပာယ်မရှိနိုင်ဘူးလေ။ဘလို့ပါလည်းမဖြစ်နိုင်ဘူးလေ။ဟာလား။ဒါကျွန်တော်အတမ်းမြန်နေခဲ့ပါတယ်။ဒါမဲ့လို့ဟိုအတွေးခေါ်တော့ဒီလောက်ကြီးဘာမဖြစ်ဘူး။ဒါမဲ့ तू သိရမယ်။ဒီကိုမြမြတ်ကိုဒီလိုနေရာမျိုးကဘလို့ပါမဖြစ်နိုင်တဲ့ဟာကြီးလေ။အဲ့တော့ဟိုဓာကြီးကလည်းလုံးဝမဖြစ်ပါဘူးမဖြစ်နိုင်ပါဘူးပြတတိလဲကျွန်တော်ပရူဇာလဲဟိုမီလာတခုပါရှင်းထားပါတယ်ပြောပြထားပါတယ်အဲ့တော့ကျွန်တော်ပြောချင်တာကသူကဘလူကြောင့်ဖြည့်တယ်ဆိုတာကျွန်တော်တို့မသိဘူးတစ်ချက်နှစ်ချက်ဘာကြောင့်သူဖြည့်လိုက်တယ်ဆိုတာလည်းကျွန်တော်တို့မသိဘူးဘောနော်မသိအောင်ဒါသူ့စိတ်ထဲမှာသူသိမှာပါဘောနော်အဲ့တော့အဲ့ဒါဒီအားလုံးကတော့မဟုတ်ပါဘူးပြဆောသောပြောနေကဟိုစင်ရန်ပြီးပြီးတဲ့နောက်ပိုင်းမှာဟိုစာနေသိမ်းမိတ်ဆက်ဖို့လည်းမလာပါဘူးဒါမီဒီယာတွေအကုန်သိတယ်အဲထရိုင်ရှိုးထိုင်ရှိုးဆိုတာလည်းဘာပဲဖြစ်ဖြစ်လေကျွန်တော်တို့အကုန်လာရမှာပဲလေထိုင်ရှိုးလည်းမလာပါဘူးပြရုပ်ရှင်စီရုံမှာလို့တာပြီးတော့ဂရုံးဘီဘဲလည်းမလာပါဘူးပါသူရိုက်တဲ့နေ့စရိုက်တဲ့နေ့ပဲမနေ့ပိုင်းပဲရိုက်ပြီးတော့လာတာပါဗျဟိုကျန်တဲ့ဟာတွေအကုန်လုံးအကုန်မှားပါတယ်ဗျဟုတ်အဓိကတော့ခံစားမှုကတော့လူတိုင်းမှာခံစားမှုရှိပါတယ်ဗျအမ်ပထမဦးဒီတကယ်ချင်းနေဖရန့်တွေကအမားတဲ့ကိုစုပြကြွတဲ့မှာဟိုဆန်ကြီးမွေးရအကိုဖဲ့နေပြီပြောနေပါတော့မတူမတန်တော့ပြောတော့ကြည့်လိုက်တော့မှကျွန်တော်ရင်ထဲမှာတော့မကောင်းဘူးပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ဒါတွေကတော့ခံစားဖို့ကတော့ဟိုအစတွေကဟိုရှိခဲ့တယ်လေကျွန်တော်တို့အပေါ်ကအောက်ကတွေရှိတယ်နေကတော့ကအဲ့လိုမျိုးခွဲခြားဆက်ဆံတာတွေရှိတယ်အဲ့ဒီမှာလည်းကျွန်တော်ခံစားမှုကရှိပြီးသားပြဿနာမရှိဘူးပြီးတော့ကျွန်တော်ကကောင်းတာကိုလည်းလက်ခံနေသူတို့ဆိုးတော့လည်းလက်ခံနေတဲ့အခြေရှိတယ်ဘာသာရေးလုပ်နေတဲ့အတွက်အဲ့ဒီတော့ပြင်မြင်ချင်းမှတော့ကျွန်တော်စိတ်ခံစားရတယ်နော်စိတ်ခံစားတယ်ဒါပေမဲ့သူတစ်ဖက်ကိုပြန်ကြည့်တော့သူဘာကြောင့်ပြောတယ်နော်ဟိုဆိုတော့ကျွန်တော်တို့နားလည်ပေးလို့ရတယ်ဟောသူလည်းသူဟောဖြစ်ချင်မှာပေါ့တော့သူတို့လေးသူဟောဖြစ်ချင်မှာပဲဆိုတော့ဒါပေမဲ့သူကပြောလိုက်တဲ့ဟာကြောင့်ဒါပေမဲ့မထင်မှတ်ပဲနဲ့အဲ့ဒီဒရင်တွေကဟော့ပါတယ်ဗျာအဲ့ဒီဟိုတွေကဟော့ပါတဲ့ခါကျမှအဲ့ဒီကကျွန်တော်ကတစ်ချက်ပဲကိုမြင့်မြတ်ကိုပြန်နောက်တစ်ချက်ကကျွန်တော်ပြောလိုက်ရင်လည်းဟိုအောက်ကဟိုကြည့်တဲ့ပိဒါရီရှိတယ်ပေါ့နော်ဒီဖားရကြအဲ့လိုမဟုတ်ပါဘူးဖားရမဟုတ်ပါဘူးကျွန်တော်ကကိုမြင့်မြတ်ကိုလေးစားတာပါကိုမြင့်မြတ်မှာမဟုတ်ပါဘူးဗျာစီနီယာတွေကိုနေတူး
ကိုပြည်တီဦးကိုအငယ်လေးနော်ဟိုကိုအောင်အားလုံးကိုရဲ့ senior တွေမင်းသားတွေအကုန်လုံးလေးစားပါတယ်သူတို့ရဲ့ supporting လုပ်ခဲ့တာကိုအကုန်လုံးလေးစားတယ်ကိုစားတယ်ကိုမင်းမြတ်နာမည်ပါလို့ကိုမင်းမြတ်ကိုအရန်အားနာလို့အာကျွန်တော်တမျိုးထင်ပါဆိုလို့ဟာဒီကောင်တွေပါလဲကွာဟိုဒီ producer ဒီကောင်တွေ producer နဲ့မင်းသား project တို့ကငါနာမည်အလွဲသုံးစားလုပ်တယ်ဆိုတဲ့ဟာကြီးကိုတိတော့မှာဆိုလို့ဒီတင်ရတိပါမှာပဲလေဟာကိုမင်းမြတ်လို့ပေါ့ဗျာခင်ဗျားကိုစူပလက်ကျုပ်လို့ကောင်းမျိုးဟာလားဟိုဒီလိုနာမည်အခုနာမည်အလွဲသွန်းသားလုပ်တယ်လို့ထင်းသွားမှာလေတခုပဲဗျာဒါလေးပဲတခုဆိုရင်ဒါသူအဖြစ်မဲ့ဒီကလို့သူ့နာမည်မပါကျွန်တော်ဒီလိုလည်းမရှင်းတော့ဘူးမရှင်းတာလည်းအကြောင်းမရှိလေဒါလည်းဩတူပြောပါစေပေါ့နောက်ခွက်လုပ်ပေးလို့ညားတယ်နားလည်းပေးလို့ရတယ်အဲ့ပေါ့ကိုမင်းမြတ်ကိုအဓိကဟိုအားနာတာပါလို့ဒီကလို့ကိုမင်းမြတ် fan တွေအော်ကျွန်တော်ရှိသည်ပြည်စေမုံတိပြည်စေဟိုဖားရရနေတော့မထင်စေခြင်းပါဘူးပေါ့နော်ကျွန်တော်အဓိကတော့ဟိုကွန်မြူနီမှာမဟုတ်ပါဘူးလို့စီနီယာတွေမင်းသားတွေအရှေ့ကဝိုင်းစပော့တင်းတွေဇက်ဖို့တွေအကုန်လုံးလေးစားတယ်အကုန်လုံးဟီးရိုးပါပဲကျွန်တော်ကဟီးရိုးပါပဲကျွန်တော်အနုပြရယူသွတာဆိုတော့လေဟိုအဲ့ဒါပါပဲကျွန်တော်ပြောချင်တာလေးကအဲ့ဒါပါပဲအဲ့တော့စောစောပြောနေကဟိုကွန်မြူနီနာမည်လေးပါပါလို့ဒါကျွန်တော်တို့ကပြန်ပြီးတော့ပြောရတာပါကျန်တဲ့ဟာဆိုကျွန်တော်တို့လည်းဟိုပေါ့နော်ဟိုညီမလေးကိုလာရိုက်ပြီးတော့လည်းကျေးဇူးတင်ပါတယ်ပေါ့နော်အဒီချိန်တော့ကျွန်တော်ကဟိုနေမင်းသားလေးပဲနေပါတေဦးဆောင်လေးပဲရှိသေးတာဟိုဟိုဒီလိုရုပ်ရှင်ကားကြီးတွေမှာမရှိသေးဘူးလေအဲ့ဒီတော့ဟိုကိုယ်အဲ့ဒီအချိန်မှာရိုက်ပြတာဟုတ်ပဲကွာကျေးဇူးများတင်တာပါအဲ့ကျော်ဆန်ဒီမိုးမြရလဲနာမည်ကြီးနေတဲ့အချိန်လေးနာမည်ရနေတဲ့အချိန်ဆိုတော့ဒါအရင်နဲ့တကယ်ကျေးဇူးတင်ပါရင်းနဲ့လိုက်လိုက်လေးလေးကျေးဇူးတင်ပါတယ်ညီမလေးဟုတ်ဘာမှတော့ပြောစမ်းမသိဘူးညီမကျေးဇူးတင်တယ်ပဲပြောရမှာလေအဲ့ဒီအချိန်မှာကျွန်တော်တို့လူမျိုးပေါ့ကျွန်တော်တို့လူမျိုးပေါ့ကျွန်တော်လူမျိုးဆိုတာစောစောပြောနေကဟိုနေမင်းနေမှာခေါင်းဆောင်လေးလဲရိုက်ခဲ့ရတယ်ဆိုပေမဲ့နေဒီတော့ပဲတည်တာလေအဲသူတို့တို့ဟိုမြန်မာတန်တန်လုံးမတည်ဘူးအဲ့တော့အယောက်တရမှာ40 50လောက်ပဲတည်ရတဲ့ဒေဦးဆောင်လေးတယောက်ဇက်ပူလေးတယောက်နော်ပြီးတော့ဟိုဘာမှနာမည်မရှိသေးတဲ့တယောက်အဲ့ဒီလူမျိုးကိုလာရောက်ရိုက်ပြီးတဲ့အတွက်လေကျေးဇူးအများကြီးတင်တယ်ပရိုဒူဆာကိုကျွန်တော်ကျေးဇူးတင်တယ်ပြီးတော့ဟိုညီမလေးပေါ့ဟိုဘာစိတ်ပါတယ်မရှိဘူးပေါ့နော်ဒီညီမလေးအရန်သဘောကောင်းတယ်ဆန်နီမိုးမြရတက်တက်ရလေပြောမှဆိုရန်နဲ့သဘောကောင်းတယ်စိတ်ထားလေးတဲ့ကောင်းတယ်အဲအဲ့ဒါပါပဲအဓိကတော့ကျေးဇူးတင်ပါတယ်ဆိုရအကြောင်းပဲပြောချင်ပါတယ်